use ဆက်ခဲ့သလိုနိုင်ငံမိခင်ရဲ့စင်နာမှုရိမေတ္တာရိနဲ့ပြည်သူကိုစောင့်ရှောက်ခဲ့ပါဗျ။မိတ်ဆွေဖြစ်တဲ့ဂျပန်၊အမေရိကန်၊အိန္ဒိယ၊တောင်ကိုရီးယားတို့အကူအညီနဲ့လိုအပ်တာတွေကိုဆ िम န့်ပေးနေပါဗျ။ကိုဗစ်ပြောက်စီတောင်းမှာမှမှားယူထားပြီပါပြီ။ဒါကြောင့်နိုင်ရှင်ကြည့်မယ်ဆိုရင်ဘယ်သူဟာနိုင်ငံနဲ့ပြည်သူကိုအမှန်တကယ်ချစ်တယ်လဲဆိုတာကတမှန်ကြည့်ရင်တော့မြင်ရပါဗျ။အစိုးရရဲ့လုံရမှန်တမညာဘေးကမကူပဲဝေဖန်တာမဟုတ်ပဲအပြစ်တင်ဖောင်းတူနေတာကိုမေ့ချင်တာကလူကြီးမင်းတို့ဘာတွေများကူညီပြီးပြီလဲလို့မေးချင်ပါတယ်။ ကျစ်စုကဒီဇယ်ထွက်ပါလေလို့ပြည်သူတွေကိုလိန်ညာခဲ့သလိုငါတို့အာနာရရင်ကျစ်စုကကာကွယ်စည်းထုတ်ပြီးမယ်လို့လိန်ညာအောင်မလားလို့လည်းမေးချင်ပါတယ်၂၀၂၀မှာမဲလဲမမျှော်နဲ့ဘယ်တော့မှလဲအာနာပြန်ရဖို့မစင်စားပါနဲ့တမိုင်းရှရာကအဲ့ရဝွင့်အပြင်းပြင်းပြောစရာပုံပြေမဟုတ်ပါဘူးလောက်ခဲ့တဲ့လောက်ရတေးတွေအတွက်မှတ်တမ်းတနည်းအားဖြင့်ကြည်အဲ့ဒီတမိုင်းထဲမှာမလှခဲ့တဲ့သူတွေပါတသက်တမိုင်းရဲ့ပြဇတ်ကရွက်တဲ့မြေတားတုတ်ကပြည်သူတွေရဲ့ရင်ကိုမအေးချမ်းစေတာမို့လာမဲ့၂၀၂၀ရွေးကောက်ပွဲမှာလဲပြည်သူတွေအလုံးက NND ပါပဲလို့တင်